အရင်ဆုံးပေါ့နော်ဘေးကောက်မဲ့တာယူစာလို့သဘောထားရပေါ့နော်ပြည့်စုံဆိုပြီးတော့သူ့မှာရှိတာဒီမှာသူပြရတဲ့ဟိုသူ့စရာရမှာ -4,500 ပေါ့နော်အဲ့လိုမျိုးအဲ့လိုတော်လိုမျိုးတန်တန်းတိုးမဲ့ဆိုလို့ရှိရင် fine ယူစာပြီးတော့ဆိုပြီးအရင်ရှာလိုက်မယ်ပေါ့နော်တန်တန်းတိုးမဲ့ယူစာတော့စမ်းပြကြည့်တဲ့အကြောင်း test ယူစာကိုအရင်စမ်းပြမယ်ဒါတော့ချက်ဆက်လာမယ်တော့မတက်စီရေဒီ test user ပေါ့နော် test user အရင်ဆုံးဝင်လိုက်မယ်ဝင်လိုက်ပြီးသွားလို့ရှိရင်အဲ့ဒီအောက်ဒီအောက်မှာဟို add credit ဆိုပြီးရှိရယ်သူကသူ့ရဲ့ date ကကြတော့ပြင်ပြလိုက်မယ်ဒီနေ့ပေါ့နော်သူတွေ့သူတွေ28ရက်ပေါ့နော်ဒီနေ့သူ့ date ကို oh sorry ဒါ update လို့လို့မရအောင် update လို့လို့မရအောင်ဆိုတော့သူက27ရက်နေ့3လပိုင်း26ရက်နေ့သူပြင်ပါအောင်နော်အဲ့ဒါကိုတစ်လက်ထပ်ပြီးပေါင်းပေးလိုက်မယ်သူအဲ့ဒါဆိုလို့ရှိရင် add credit ကိုနှိပ်လိုက်မယ် add credit နှိပ်တဲ့ခါကျလို့ရှိရင်သူကဟုတ်တူမှာရ32ပါမယ်ပတ်စံပေါင်းကကျတော့ဒီမောက်ဖြစ်ပါတော့3500ဖြစ်မယ်အဲ့ဒါကိုဘယ်နှလားတူမယ်ပေါ့တလားဆိုရင်တလားနှစ်လားဆိုရင်နှစ်လားပေါ့နော်နောက်ကပတ်စံပေါင်းကတော့ပြောင်းသွားလိမ့်မယ်ဟုတ်မှာတလားပေါ့တလားပြီးသွားရင်တော့နေဆိုဆက်နေမယ်ဒီက data collect ဆိုရင် okay ပြလိုက်ရတယ်ပြီးလို့ရှိရင်တော့ဒီမှာ data ကို select ဆီပြီးမှန်တယ်အားလုံးမှန်ပြီဆိုလို့ရှိရင် finish ဆိုနှိပ်လိုက်တော့ဘတ်တန်ကိုတစ်ချက်ပဲနှိပ်လို့ရမယ်နှစ်ခါနှိပ်လို့မရဘူးဒီမှာစချိန်ပဲနှိပ်ပေါ့နော်သူကI finish but now to send it right being okay ပြလိုက်ပြီးတော့ခဏစောင့်လိုက်အဲ့တော့25လီလာ2020တိတိသူကတုံးလို့ရမှာเนาะ expiration date ကဒါဆိုရင်သူက user pay တိုးတာပြီးသွားပြီအဲဒီမှာသူဒီ user account ပြည့်စုံရဲ့အောက်က balance က3500သူတည်းကဘာဖြစ်လို့3500သူကတကယ်ဒီ user က
ဒီပြည်သူအကောင့်ကအပြင်ထွက်ပြီးပြီးကောက်တဲ့အကောင့်ဆိုလို့ရှိရင်သူကဒီမှာသူ့စီကပတ်စံ300ထောင်ကတူတင်ရတော့မယ်။ဒါဖြစ်ဆိုယူသားတယောက်ကိုသူကဖိတ်ထုတ်ပြီးွားပြီ။ဖိတ်ထုတ်ပြီးွားအင်ဆိုလာဖြစ်ခဲ့မယ်ဆိုရင်ဒီမှာပြည်သူကအင်ဆိုလာဖြစ်ခဲ့မယ်ဆိုရင်အန်အိုစီကအကောင့်ကိုတရားစာဖွင့်ပေးလိုက်မယ်။အဲ့တော့မှာအင်ဆိုလာနေပြီးတော့သူ့အဲကာစမာစီကပြီးကောက်မယ်။ပြီးကော
ဒါဖန်လို့ရေးတာမယ်ဖန်ကောက်ပြီမယ်ဖန်ကောက်နေတာဒီနေ့ဘယ်လောက်ကောက်လိုက်လဲဆိုတာအကုန်လုံးကဒီမှာပေါ်နေမယ်တူတယ်ပေါင်းပြီးတော့ပေါ့နော်အဲ့ဒါကိုမန်နေဂျာကနေပြီးတော့ပြန်လွှဲယူတာကိုပြောပြပေးမယ်မန်နေဂျာကနေပြန်လွှဲယူတာဒီပတ်စံအမောက်ကိုပြန်လာအပ်လို့ရှိရင်လွှဲယူပြရတော့မှာပေါ့နော်အဲ့ဒါဆိုလို့ရှိရင်မန်နေဂျာကောက်နဲ့ပြန်ဝင်လိုက်မယ်ဂျုံကမန်နေပြန်ကောက်မဲ့မန်နေဂျာကကြတော့သူကမန်နေဂျာကိုတွက်ကြည့်ရမန်နေဂျာ list မှာအဲ့မှာသူကမန်နေဂျာနေနေအကုန်ရှိနေပေါ့နော်အဲ့မှာမှာမန်နေဂျာနေနေရှိနေကြမှာသူကဒီမှာဆိုဒါသူဒီမှာဆို3,500ပြန်ယူရမယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်သူ installation လုပ်ခဲ့တယ်ဒါမှမဟုတ်ပေကောက်ခဲ့တယ်3,500ပေါ့နော်သူဒီမှာရှိနေပြီအဲ့ဒါကိုပြန်ယူမယ်ပေါ့အဲ့ကြလို့ရှိရင်သူ့နာမည်ကိုပြန်နှိပ်လိုက်ပြီးတော့သူကအောက်မှာ reseller account credit ဆိုပြီးတော့ဒီထဲမှာထည့်ပေးလိုက်3,500ပတ်စံလာပြီပတ်စံတင်လိုက်ပြီပေါ့နော်အဲ့ဆိုလို့ရှိရင်7နှစ်လိုက်လို့ရှိရင်သူကဟိုဂျုံကနေပြီးတော့ဟို finance ကလက်ခံရရှိပြီပေါ့နော်အဲ့ကြလို့ရှိရင်သူအဲ့မန်နေဂျာရဲ့ဟိုဘာထဲမှာကိုပြည်စုံဒီမှာဘာမှသူတွားပြီးတော့ထပ်ပြီးတော့ဟိုဘာရောက်လို့မရှိတော့ဘူးเนาะသူညဖြစ်သွားပြီအဲ့လိုပဲကိုတပါမတ်အပြင်တခြား brand တွေကိုလည်းအဲ့လိုပဲလုပ်ပေးလာလို့ရတယ်ဥပမာ Fallin လို့ပါလို့ Fallin တွားသူတိုးမယ်တွားသူထည့်မယ်ပြီးလို့ရှိရင်သူပေါ်တဲ့အမောက်ကိုဂျုံကနေပြီးတော့ပေးကောက်မယ်ပေါ့အဲ့လိုမျိုးစီစဉ်ထားတယ်ပေါ့เนาะအလုပ်နားလေကြလားပြောရတာလေဟုတ်じゃなれれじゃ。ねてりらほんま